အရင်ဆုံးအနေနဲ့ကမ္ဘာ့ဘဏ်ကမြန်မာစီးပွားရေးအခြေအနေကိုမတွက်ချက်ပဲခြံလှပ်ထားတဲ့အပေါ်ဘယ်လိုမြင်ပါသလဲရှင့်အဲ့ဒီပုံမှာသုံးသပ်ပေးပါအောင်ရှင့်အဲ့ဒါလေးကဟိုပေါ်တော့စီးပွားရေးကိစ္စနိုင်ငံရေးပုံမှာလည်းပဲကြည့်တာပေါ့နော်အခုကဟိုကျွန်တော်လည်းပဲကြည့်တဲ့အတိုင်းနဲ့တိုင်းပြည်မှာအနေနဲ့မှုတွေကတော်တော်များနေတယ်အနေနဲ့မှုတွေများတဲ့အတွက်ကြောင့်မလို့စီးပွားရေးလုပ်ငန်းတွေတိုင်းပဲပြည်နည်းနဲ့မှမကောင်းနိုင်ဘူးနောက်ဟိုများသောအဖြစ်အနောက်နိုင်ငံတွေကကျင်းပြုံနာမှုတွေလည်းပဲသက်သွားကြပြီလေအပြန်လာကြလည်းပဲမရှိဘူးပေါ့နော်ပြန်လာရင်တော့မှပဲဒီဟိုပဲပေါ့ဟိုရုရှားဆိုတာစီးပွားရေးအရာအသိကောင်းတဲ့တိုင်းပြည်မျိုးမဟုတ်ဘူးတရုတ်တော့ပဲရှိတာ哦သူတို့ကတော့ချိန်ညာချက်တွေကတော့ထုတ်တာပေါ့ဗျာဟိုဟာလေးဟိုဟိုကုဆလို့ရှိရင်သူတို့တည်းသားတွေမှပါတယ်ဒါကျင်းပြုံနာမှုတွေဘလောက်တော့ဝင်ပါလဲဗျာညာစတိဖြစ်ပေါ့နော်ဒါမှမဟုတ်အဲ့ဒါတွေကလည်းပဲ reliable မဖြစ်ပါဘူးနော်ဒီကြိညာကျွန်တော်ကြည့်များနေတယ်အဲ့ဒါကိုလည်းဒီ open လို့ပါတော့ hello international organization တွေအားလည်းပဲလေ့လာမိပါတယ်လေအဲ့ဒါကြောင့်ကျွန်တော်တို့ကမခံနိုင်ဘူးဆိုပြီးတော့ပြောခဲ့တဲ့ဘောဖြစ်ပါလိမ့်မယ်အဲ့တော့တို့ရတဲ့ information ကလိုက်ပေါ့မဖြစ်ဘူးအဲ့ဒါပေါ့เนาะနောက်တစ်ခုကအာနာသိတစ်နှစ်ကျော်အတွင်းစီးပွားရေးဇက်တိုက်ကျဆင်းလာတဲ့အခြေအနေဟာပြည်သူတွေပေါ်ဘလောက်ထိရိုက်ခတ်မှုတွေရှိလာပြီလဲရှင်အဲ့ဒီမှာတော့ပြပြည်သူလူထုဆိုတာမှာဟောလာဟိုဖြစ်တန်းလွာပေါ့နော်စစ်တပ်နဲ့အဆင်ပြေတဲ့စစ်တပ်အပိုင်းဝိုင်းနောက်ဟိုကျန်းပိုးရဲ့လူကြီးပိုင်းတွေအဲ့ဒီလူတွေကတော့ဒါတော့ဆိုရင်အစီအဝါရေးအခြေအနေကြီးလဲနေတယ်သူကဟလာဟိုလူငွေတွေလည်းပဲရကြတယ်အပါမစ်တွေလည်းပဲဟိုအရင်ချပေးတရားတွေချပေးဆိုတော့သုံးနိုင်ဖြုံနိုင်တယ်တော်တော်ကိုသုံးနိုင်ဖြုံနိုင်ရတယ်တော့ဆိုမှလေအဲ့ဒီလူတွေတော့ကလည်းတော့လူရတာမှာဒီစီဝါရေးလုံနိုင်ရှင်တွေရောအော်ဘာပေါ့နော်တိတ်မကြီးတဲ့အနောက်သားလောက်ရှိတဲ့စီဝါရေးလုံနိုင်ရှင်တွေရောနောက်ဒီလူလူတွေရောအကုန်လုံးလူလူကတော့ဒုက္ခရောက်နေတာပေါ့နော်အဲ့တော့ဒီတိုင်းဆက်သွားမယ်ဆိုလို့ရှိရင်ဒီဘက်ကိုဆိုတော့ဆိုးလာနိုင်တယ်အခုတောင်မှပဲလုံညိုရင်းတော်တော်ပြက်နေပြီပေါ့နော်ဒီရန်ကုန်မြို့လူတို့ဟာမြို့မှာတောင်မှပဲလူရဲ့တိုက်ခိုက်မှုတွေကပြောင်းပြီးလုံနေကြပြီအောက်ဆိုဒီတဲ့ပို့ဆုံးပို့ပဲရှိတယ်လို့ဆရာတော်ပြောပြပါတယ်ဒီအချိန်နေတိုင်းသာဆက်သွားနေမယ်ဆိုရင်မြမစီဝါရဲကဘယ်လောက်ထိအခြေအနေတွေပို့မှုဆိုးဝါးလာနိုင်လဲရှင်အဲ့ဒါတော့အားကျွန်တော်ဆရာအမြဲလိုလိုလည်းပြောလို့ရှိတဲ့စကားပါပဲနော်ဒီစီဝါရေးကောင်းဖို့ဆိုတာကနိုင်ငံရေးကောင်းမှစီဝါရေးလည်းကောင်းနိုင်မှာနိုင်ငံလုံးယုံရေးရှိမယ်ပြည်သူလူထုကထောက်ခံမဲ့လူလားတောင်းတာတဲ့အစိုးရမျိုးဖြစ်မယ်ဆိုလို့ရှိရင်နိုင်ငံများတိုင်းပြည်တွေကလည်းပဲအဲ့လိုအစိုးရမျိုးကိုလေးစားလာမယ်လေးစားလာလို့ရှိရင်ယင်းဒီမျိုးနာမှုတွေပြန်လုပ်လာကြမယ်။နောက်အဆက်အသွယ်ပြန်များလာမယ်။ပြည်သူလူထုကလည်းပဲမပြည်သူလူထုကလည်းပဲပုံပြအလုပ်တွေပါလေးသိချာကောင်းကောင်းမမှန်လုပ်နိုင်ကြမယ်ဆိုမှစီးပွားရေးအဆင်ပြေပါ။အဲ့တော့စီးပွားရေးဒီနိုင်ငံရေးပေါ်မှာတည်ပါလေ။နိုင်ငံရေးကအများသက်ခံနိုင်တဲ့အဖြစ်တစ်ခုကိုရအောင်မရှာနိုင်ကြဘူးဆိုလို့ရှိရင်တော့တိုင်းပြည်အခြေအနေကတိတိကျကျဆိုးသွားဖို့လည်းရှိတယ်လို့ဆရာတို့ကမြင်ပါတယ်။နောက်ဆုံးအနေနဲ့လက်ရှိစီးပွားရေးပြဿနာအပေါ်ဘာတွေများအကြံပြုတိုက်တွန်းချင်တာရှိမလဲရှင်။ဟိုလက်ရှိအုပ်ချုပ်နေတဲ့စစ်အစိုးရအနေနဲ့လည်းပဲဒါသူတို့သဘောပေါက်လောက်ပြီလို့ထင်ပါတယ်။သူတို့အခြေအနေသူတို့ပေါ့နော်ပြည်သူလူထုမထောက်ခံဘူး။နောက်စီးပွားရေးအရာလည်းပဲသူတို့ဟိုကြိုးကြအောင်လုပ်ဖို့စစ်မပြေတော့ဘူးဆိုတော့သူတို့တော့ပေါက်တော့ပါပြီ။အဲဒါကြောင့်မို့လို့ဒီအများလက်ခံနိုင်တဲ့အဖြစ်တစ်ခုရအောင်ရှာဖို့လို့ရတဲ့သူကြိုးစားနေပြီပေါ့နော်။အခုကတော့လောလောဆယ်တော့တွေးရတော့ကတော့သူကနိုင်ငံရေးအရာရှိဆက်တိုးဖို့ဆက်တိုးဖို့လို့ရစီနေနေတယ်လို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့အခုညောင်နေပင်သွားကြည့်တာကိုကြည့်တဲ့အဖြစ်တချို့ကတော့လည်းပဲဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်နေပေါ့နော်။အလုပ်နဲ့လို့ဒီလာကလုပ်နေလို့ထင်တယ်။ဆရာကတော့ဒီလာကလုပ်မှာကိုအဲ့ဒီကိုမချင်ဘူး။ဒီဟိုပေါ့။ညောင်နေပင်မှာသူတို့အစည်းအဝေးလုပ်မှာဒီဒီအာနဲ့ပတ်သက်တဲ့ဒီလာကလုပ်လိမ့်မယ်လို့ဆရာကပြောနေတယ်။အဲ့တော့အဲ့ဒီဟာကသူတို့သွတ်သွားမဲ့လက္ခဏာမျိုးတွေ့နေရတယ်။ဒါပေမဲ့အဲ့ဒီလိုသွတ်သွားနိုင်တော့တဲ့အနေအထားကိုရောက်မလားမရောက်ဘူးလို့ဆိုတာလည်းပဲတော်တော်လေးစဉ်းစားကြည့်ရဖြစ်တယ်ပေါ့နော်။အဲ့ဒါကြောင့်မို့လို့နိုင်ငံရေးအရာဒါနိုင်ငံကိုတကယ်ချစ်ကြတယ်ဆိုလို့ရှိရင်နိုင်ငံရေးအရာအများလက်ခံနိုင်တဲ့အဖြစ်တစ်ခုရောက်အောင်ပထမတစ်ဖြစ်အနေနဲ့အာဆီယံကဆုံးဖြတ်ထားတဲ့ငါးချက်ကိုပွားဖို့လုပ်တယ်။အဲအဲ့လိုတိတိကျကျအကောင့်ကျဖို့မယ်ဆိုရင်တော့ခြေနေကောင်းလာနိုင်တယ်လို့ကြားမြင်ပါတယ်။အဲ့လိုမှမဟုတ်ရင်တော့ခြေနေအတိအကျဆိုးသွားပါလိမ့်မယ်။